ဒီကနေ့ကဘာမှာအဘိဓမ္မာနဲ့ပတ်သက်ပြီးတော့အတော်စိတ်ဝင်စားမှုရှိကြပါတယ်။ဒါတော့အဖြစ်အဘိဓမ္မာလို့ဆိုလိုက်တာနဲ့တပြိုင်နက်အဘိဓမ္မာထသင်္ဃာအကျမ်းကိုအဓိကထားပြီးတော့ထိုအဘိဓမ္မာထသင်္ဃာအကျမ်းတိုင်းပို့ချကြတာများပါတယ်။အဘိဓမ္မာခုနှစ်ချမ်းကိုပို့ချတာအမတန်မှနည်းအဘိဓမ္မာခုနှစ်ချမ်းကလည်းအလွန်ကျယ်ဝန်းလာတော့ဒီချမ်းကြီးတွေကိုချင်းကပ်ဖို့ဆိုတာတော်တော်လေးခဲရင်ဒါကြောင့်မို့အနည်းဆုံးအဘိဓမ္မာခုနှစ်ချမ်းတွေကချမ်းတိုင်းချမ်းတိုင်း compilation format တို့မို့ compilation systemstructure form ကိုသိမယ်ဆိုလို့ရှိရင်ဒီကျမ်းကိုလေ့လာတဲ့အခါမှာများစွာအထောက်အကူဖြစ်နိုင်ပါတယ်။ဒါကြောင့်မို့ compilation format of ဓမ္မစံဂဏီဆိုတာဒီနေ့ compilation format နဲ့ပတ်သက်ပြီးအနည်းငယ်ရှင်းပြတော့ပြ။ကျမ်းရဲ့ပမာဏကဒုတဲ့ကြီးမားလှတာမို့ခြုံငုံသုံးသပ်မိဖို့အနှစ်သာရကိုထုတ်ယူဖို့ဟာခက်ခဲနေပြီးတော့ခုနှစ်ကျမ်းထဲမှာပထမဆုံးဖြစ်တဲ့ဓမ္မသင်္ကနီချမ်းဒီနေ့သတ္ထသင်္ကနာစာမျက်နှာအနေနဲ့268မျက်နှာရိုက်နှိပ်ပြီးတော့ရှိတယ်ပြသောအဖြစ်ဒီပြီးတော့ချမ်းတွေဟာလိလသူကင်းမဲ့ပြီးတော့စာကြည့်လိုက်တွေထဲမှာပဲဒီတိုင်းရှိနေကြတာများတော့ပမာပြည်မှာတော့စာသင်္သားတွေစာကြံမ်းမှာပြဋ္ဌာန်းထားသည့်အတွက်ကြောင့်ဓမ္မသင်္ကနီနဲ့အထသာလေးညီကိုတော့သင်ကြားကြတာ။နောက်ယမိုက်တို့ပဋ္ဌာန်းတို့ကလည်းသင်ကြားမှုလေးတွေရှိတယ်။သို့သောမူရင်းချမ်းကြီးတွေကိုသင်နိုင်ဖို့ဆိုတာကြတော့အချိန်တွေအများကြီးလိုအပ်ပြီးတော့နေတာ။ဒါကြောင့်မို့ဒီနေ့ compilation format of ဓမ္မသင်္ကနီဆိုတာလေးနည်းနည်းရှင်းပြခြင်းပါအဲ့ဒါကိုရှင်းမပြခင်အဘိဓမ္မာဆိုတာအဘိဓမ္မာရဲ့အဓိပ္ပာယ်ကိုအထသလိနေထကရာကတော့ဓမ္မာတိရိကဓမ္မဝိသေသထေနအဘိဓမ္မောတိဩစတိလို့ဖွင့်ဆိုထားတော့အဘိဓမ္မာဆိုတာအတိရိကဓမ္မသုတ္တံပါဠိတွေထဲပို့ပြီးတော့ပြည်ပြည်စုံစုံရှင်းပြတဲ့ဓမ္မလို့ဒီလိုအဓိပ္ပာယ်ရဓမ္မဝိသေသဝိသေသဓမ္မထူးထူးခြားခြားပြည့်စုံတဲ့တရားလို့လေးနေတဲ့တရားလို့ဒီလိုအဓိပ္ပာယ်နဲ့ဓမ္မဆိုတဲ့စကားလုံးရဲ့ရှေ့မှာအဘိဓမ္မအဘိဆိုတဲ့စကားလုံးကိုထည့်သွင်းပြီးတော့ဒီစကားကိုသုံးထားတာဘာဖြစ်လို့လို့ဆိုမြတ်စွာဘုရားဟောတဲ့တရားတွေဟာဓမ္မဝိနည်းလို့ဘုရားရဲ့ဝစနာကိုခွဲမယ်ဆိုရင်ဓမ္မနဲ့ဝိနည်းနှစ်ခုရှိအဲဓမ္မဝိနည်းထဲမှာဝိနည်းဆိုတာတော့ဝိနည်းချမ်းကိုရည်ညွှန်းပြီးတော့ဓမ္မဆိုတာသုတ္တန္တနဲ့အဘိဓမ္မာဒီတရားနှစ်ခုကိုရည်ညွှန်းတာဖြစ်လို့ထို့သုတ္တန္တနဲ့အဘိဓမ္မာနှစ်ခုကိုတစ်ခါထပ်ပြီးခွဲတဲ့အခါဓမ္မကိုဓမ္မအဘိဓမ္မာလို့ဝိသေသနာပုတ်မပါတဲ့ဓမ္မကသုတ်တံအဘိဆိုတဲ့ဝိသေသနာပုတ်ထည့်သွင်းပြီးတော့ပြောကြားကြတာတော့အခုဒီထူးခြားတဲ့အတိရေကဓမ္မဝိသေသဓမ္မလို့အတိရေကဝိသေသဆိုတဲ့အဓိပ္ပာယ်ရတဲ့အဘိဓရာနဲ့တွဲဖက်ပြီးတော့အဘိဓမ္မလို့ဒီလိုဆိုထားတာအတိရေကဓမ္မလို့ဆိုတဲ့အတိုင်းပဲသုတ်တန်တွေမှာမတွေ့ရတဲ့ဤစနစ်တွေကိုအသုံးပြုပြီးတော့
mind and body, nane yok, yon and nango, a daisy analyze load and yama. To do chaja bibi sons, she the man needed go on for biatara book. A vidamaha, non two chara look so ama. Eddie a vidamago Tirawara bidaka de ma. Condition she de lo tamatare, tamating any weaving up. Daduka, Bogola Pinati, Katawo to Yamaga Patanalo. Conejanta Mabido Tar. Eddie Conejanta Matare Tema. The Mathingini weaving at Daduka, Bogola Pinati, Yamaga Patanaso, Di Chow Django, a Miaga Lekantado Le. Katawo to Nebada Bido, a Yimbo Mug Lady Shida, Tadalini, Tekatama, Duya Mapsiba. Dodo Shima Borgodaga, Katawo to Piawa Lekamoya Alo Tirawara Tradition Ya Katawotuha, Bidama Konejanega, the Jamshi, a debut Bido, some such a chat target, Eddie chat targeted, dying digging it. Angana Chowdan Dingere Jansari, ma Katawotu go a debut Bido, Bidama Konejamshi, Pobjani Jam. Eddie Bidama Konejanema, but from his own Jangaro. ธรรมะติงกณีธรรมะติงกณีสอธรรมะริอารมณ์ကိုစုစည်းပြီးတော့အခြေခံအပြင်ပေါ်ပြထားတဲ့ကျမ်းဖြစ်လို့ธรรมะติงกณีကမ္ပင်ဒီယံအော့ဓမ္မလို့လည်းဒီလိုပြန်ကြတယ်ธรรมะติงกณีအဲ့ဒီธรรมะติงกณีကျမ်းဖွဲ့စည်းပုံက ပထမဆုံးမာတိကလို့ဆိုတဲ့အောက်လိုင်းကိုရှင်းဥစွာဖော်ပြတာကွန်တန့်လို့လည်းပြောလို့ရတယ်ပေါ့အောက်လိုင်းအဲ့ဒီတိကမာတိကနဲ့ထုကမာတိကဆိုပြီးတော့မာတိကနှစ်ခုကိုရှင်းရတယ်ဒီကနေ့ပုံနှိပ်ဖော်ပြထားတဲ့စာအုပ်တွေထဲမှာဓမ္မသင်္ကေတိကျမ်းမှာရှင်းပိုင်းကတိကမာတိကနဲ့ထုကမာတိကဆိုပြီးတော့မာတိကတွေကိုရှင်းဥစွာဖော်ပြလိုက်ရှိ အဲ့ဒီမာတိကတွေကိုလည်းပဲဒီမာတိကဟာဓမ္မသင်္ကေတိကျမ်းရဲ့မာတိကလားလို့ဆိုတော့အထသလိနေထေကရာမှာတတ္တနံပကရဏနံမာတိကလို့အပိဓမ္မာခုနှစ်ကျမ်းရဲ့မာတိကအဖြစ်ဖော်ပြပါတယ်ဓမ္မသင်္ကေတိကျမ်းသက်သက်ရဲ့မာတိကမဟုတ်ဘဲနဲ့ဒီတိကမာတိကဒုက္ကမာတိကဆိုတာဟာ အဘိဓမ္မာခုနှစ်ကျမ်းလုံးရဲ့မာတိကလို့ထာသလိနေထေကရာမှာဒီလိုဖော်ပြထားတော့ပထမဆုံးအုပ်မှာရှေ့ကမာတိကထည့်ထားတာဟာဓမ္မသင်္ကေတိကျမ်းအတွက်တတ်တတ်မဟုတ်ဘဲနဲ့အဘိဓမ္မာခုနှစ်ကျမ်းလုံးအတွက်အောက်လိုင်းပေးထားတာလို့ဒီလိုမှတ်ယူကြမှာဖြစ်ပါတယ်ဒါကြောင့်မို့ရသော်ဘုရားက တရားတစ်ခုကိုဟောရမယ်ဆိုလို့ရှိရင်ရှေးဥစွာမာတိကခေါင်းစဉ်လေးတွေကိုပေးလိမ့်ရှိတယ်အဲ့ဒီမာတိကခေါင်းစဉ်လေးတွေကိုမှအသေးစိတ်ရှင်းပြပြီးတော့ဟောတာဒါမြတ်စွာဘုရားရဲ့ဟောပြောတဲ့နိစနစ်ပဲဘုရားဟောပြောပုံတက်ကနစ်ကအမတ္တမဆနစ်ကြတယ်ဟောပုံဟောနေရချက်လက်ကလေးတွေတစ်ခုစီတစ်ခုစီတုတ်တန်တွေမှာလည်းပဲထုတ်တူပဲ တခုစီတခုစီဖော်ပြပြီးထိုတခုစီရဲ့အသေးစိတ်ကိုထပ်ပြီးတော့ရှင်းလင်းဖော်ပြအဲ့ဒါလိုပဲအဘိဓမ္မာခုနှစ်ကျမ်းဟောတော်မယ်ဆိုလို့ရှိရင်အဘိဓမ္မာခုနှစ်ကျမ်းရဲ့အောက်လိုင်းဖြစ်တဲ့မာတိကာတွေကိုအရင်ဖော်ပြအားလုံးသိတဲ့အတိုင်းတိကလို့ဆိုတဲ့သုံးခုအစုညမာကတော့ဘာသာမပြောင်းမဲနဲ့တိကကိုတိတ်လို့ခေါ်လိုက်တာတိတ်လို့ခေါ်လိုက်တော့စကားတွေကရောထွေးသွားနိုင်တယ်ပေါ့ပါဠိနဲ့မနှိ
တခြားအဓိပ္ပာယ်တွေရောထွေးသွားနိုင်တယ်။ဒါကြောင့်မို့တိကဆိုတာသုံးခုစု။သုံးခုစုထားတဲ်မာတိကသုံးခုတစုသုံးခုတစုထားတဲ်မာတိကမျိုး။It set out three. It set out three. သုံးခုတစုသုံးခုတစု။အဲ့ဒီအောက်လိုင်းလေးတွေကိုအရင်လေ့လာကြရတယ်။ဒီပါဆိုရင်
Kudala Dhamma, Agudala Dhamma, Vyagata Dhamma, so we do. But my son, Kudala Tika, so be. Dhamma Domyo, Quecha Vido Pyata. Dhamma Sura Sagaloma. Dhamma Sura alone, the sign it, Dhamma Pshet. Tudole, Shiga Kudala, Agudala, Vyagata, look so like the same. Saya Saya Dhammari Uda, Yin Yon Dwar. Kudala Sura Shiga Sagalonga, Kanda Jau, Noga Dhammadi, Agudala Mashire, Dhammane Maduro. Agudala Dhamma Mashire, Dhammaha Leve. Agudala Lu Sura Shiga Widi Dhanabogu, Taubido, Kudala Ru, Vyagadaru, Mata Saimulu. Vyagada Dhamma Mashire, Dhammaha Le, Chane Nakune, Mata Sainabu, Sura, Tereye Ya Naleya Vidapshetwa. Erlo Mohusu in Tamasa as a galonga. Chenre Pshinidi, Dreja, alone as signed as a galon of shin. Eri Tamarigo, this Kudala Dikava Tonsu. We did not digas of you, we did not bathe with Tonsu. We bagane bathe had Tonsu. Ubarina, Ubarania, and bathe had Tonsu Sadapshin. Madika, our lady who babied up, yes of Yaga. A bit of my conjango for a shipper. Hey, did everything in my demanding any malevay? Our line beat hard at Tema. A gono shimbiara, Mahogane. A true weather shimbiara, Sura. Former charging like Lucian, Dinama. And not demanding any yet. A bit of my conjango outline a tika nascent ninet. Tuka deya. I know my Shindari Bodraga, Tabido Pshetare, Thotan diga, Tuka Sopido, Lazan and Naku, Tabido Pshetha. Thotanga Navy, you be Vidumare, Tabido Pyatar and the Sun. Ero Shindari Bodra, Ted Hare, now tap Pshet Hare Halo, Dilu Yusa. Babino Ronso, a Viduma Jansari who sees a bit of Pocharaha. Yes, of yes, he got ten you beat up. Shinari Bodra, season, Bochara, Shippa. Dajamu Tata Linima, a beat him, wasn't a megona, ma, Dari Boda, Tira, Pabolo, Sotara. A beat a mama, then you and your nanny, a beat a mama, she did, Texa or Dariha, Shinari Bodra, season, Abalo. They Sotara, she did. Dajamulu. Bidamaha, yes of Yanga, Dowry Nanabima, Horonga, a long chair wanted, Bidama, the absent. Tamandu Dari, do it. Labido, Mapuya, Meluela, Kayin. Emadan Yanjide, Sindari Bodra, Matim Yadam, yes of Yaga. A Bidama, the Aro, Nabima, Hogedago. A chair let Yinum Bidam, yes of Yaga. A change of digest. Bonsam, you, yes of Yaga. Bedia, bediari, who hogged a surago, yes of Yaga. Hinted loud. A jay yet, Shin Limpia that target. Erago, Shinari Bodra, Matin Yaga. Go by Nyanin, Chetrin Bido. Do that in a thinly or you, Majimajes of Bido, season Bochaga. Tiganate, Lubji, my seed, Bidama, Adi Bonsam. Shindari Bodra, a pochaja, Tajavo, Bidami, Wasana, Megonama, Taribo da Tira, Bavore, a Bidama, Pochare, a season, Shindari Bodra, Matinjae, Lechava, look to Lupiora. Ero, Bidama, Bidama, look, Corni Jayare, Tigane Kema, Miazu, a Bidama, look, Corni Lucian, Bidama, thing a heart, my totard, accents of a Bidama. A bit of my niche oak lady. A bit of my niche oak lady, a bit of my janlo de lo. A yazo lila. Toto Eddie, a niche oak lady, dida di benle. A bit of my poor, yazo at Dambu Shiba. A niche oak lady, di pide, comma. A gentle wing or nale boya dread. A chain bin, I lose in. Nale bo, yazo at Lego Vido Dwa. Tomo Bene, a bit of a thing, a hot jando, jamashi bene, a bit of my jani de go, that lame solution, chinka me so ye. Beloma accents go, tow you, Naimam Hopu.
ဘာဖြစ်လို့တော့ဆိုသိကျေလွန်အကြီးတယ်သိကျေလွန်အကြီးတော့လက်လမ်းမမိဘူးပေါ့အဲ့တော့ဗိဓမ္မာထံသင်္ဃာဂျန်ဟာအမတန်မှဂျေဆုမြားတဲ့ဂျန်ထေရဝါဒအဗိဓမ္မာထွန်ကားရေးအတွက်အလွန်အထောက်အကူပြုတဲ့ဂျန်တစ်ခုဖြစ်ပါတယ်ဒီဂျန်ဒီပင်လင်အခုပြည်တော်စုမြန်မာနိုင်ငံတော်မှာသာဒီဂျန်ဟာသင်ယူပို့ချပြီးတော့ပြန်ပွားထွန်ကားပြီးတော့နေတယ် မူလယေရင်ဌာနမှာဖြစ်တဲ့သီရိလင်္ကာတို့တောင်မှပဲဒီဗိဓမ္မထသင်္ဃာဂျန်ဟာသင်ယူပို့ချမှုအလွန်အားနည်းသွားတယ်အလွန်အားနည်းသွားသည့်အတွက်ကြောင့်ဗိဓမ္မာရဲ့အနှစ်သာရသိဖို့ရတဲ့တော်တော်ခက်ခဲပြီးတော့သွားပါတယ်ဒါကိုယ်တိုင်ပဲ 古蘭坊廟那個寶羅拉所的廟外裡的庫西寶羅拉所的廟嘛外安比的天地啊西神比了阿比的嘛天丹佛恰克呀這尼佛恰的嘛塞拜呢四的帝拜兩拜邊公巴比了都說德拉嘛禮月三年禮來都比了佛恰的說阿羅老地邊呢 အဘိဓမ္မာနဲ့အလှမ်းဝေးနေသေးတဲ့ပုံကိုယ်တွေအတွက်တော်တော်ကိုများတယ်လို့ဒီလိုယူဆရပါတယ်အဲ့တော့ဒီကနေ့ဓမ္မသင်္ကတိကျမ်းရဲ့ compilation format of Tonsu asu, nesen namu, nesu asu, teya, togdabega lezen ne, teya lezen naku, su pide kajaroma. Eri outline and die. Devadengini jama, section legu de babido, popiat hara u tuyama. Namadiga, chaita vipati. Chaito Bara Kanta Lola Dilu Khole. Chaita Vipati. Namanika Rupa Vipati. Namadonga Nikhipa Radhi. Namalega Atodara. Dilu Dhamadengri Jama. Section Lemyo Kwecha Biro Thara Shiri. Eri Saita Vipati Gube. Chaita Vipati Gove, Chaita Pada Kanda, Tilule Kode. Rupa Vipati Gove, Rupa Kanda Lule Kode. Nikhipa Radhi Gove, Nikhipa Kanda Lule Kode. Atto Dhara Gove, Atagata Kanda Lule Tilu Pobya. Era Diname Nakuha, Dure Lu. Dodo Satadangana Mure Mara, Kaunzi Mara. Chaito para kandalo, rupa kandalo, dilu phobya thabi melo. Ni gong jare kajaro. Chaita vipati do, dilu phobya thabi. Ajabo di name nakuza loha. Tombure name lo. Maya mawa. Chaita vipati sobi. Rupa kandale, rupa vipati lo, dilu tona. Era Jeta Vipati Sura Adika Abjan Say Shisane Gogu Atadalinima Pobyat Haredai Eguna Nudi Chaitani Jeta Vipati Nama Takuyo Gose Shisane Govado Saitiha Saita Vipati Ve Era Degu Shinin Pobyat Kankanda Eri Saita Vipati Akanha Palaushi the Lelusin, Panawara ne drepi theologian, Chau Panawara Jojo Shidu Panawaraza Chauka Yanavido Yua Melupior The Kare de Satego Mayonai, Chauka Yanavido Yua Me Chau Panawara Jojo Lishide Lusu. Now, do dear Rupa Vipati ma. Napana wara jojo shiri.
Now, Nikiba Radi, Nikiba Gandajaro, Thong Bana Waragano Shi. A Toda Ralu Kore, Atakada Gandagaro, Nabana Waragano Shi. Alu Bonaide Kajaro, Dominigani Jaha. Satong Jane Law, Satong Bana Waraga Shira. Satonga Law, Janabi or Yoa Melo de Lupio. Banawara died at the Kunet for Jack. Daga Sabi Janga ye Pamanago, a Tangarari by Pumbia Lishi, Pana Wara. You patre is a yame, a chain lady, Ted Dumbido, a chain net that might be the Pobiana, Dinda. Digging it came out. Saloni Belaudu, Samyana Belaudu, Dilu, the Tane Pobia Lishija. She kicked out of Panawara, Lusu Biro. You pay a chain. When a chain, she the layers, a dinder, the cook, that map, you know, poor Biataro. Jansa, a dinder, the cook, that meant a nisson in the cook, the yard. Anyma, Demony thing in each giant, sit down, we bet deep. Indonesian as in Chita Vibadi Lu Pat Maboli. Eri Seda Vibadiha Pago Vibambiro Pia also. Tika Nasen Nakurega, Kudala Tika Kudala Dama, Agudala Dama, Jagada Damas. Eri Kudala Tika lead the Kurego way. Namadi Seda Vibadi Namani Ruba Vibadi Lu. Now, number though, Nikiba Kanda, my letter, Peter Popjat. Good lad day later, cool heading over Eddie, demanding any man. The low. Error day along, Tika along, Popjamas, you know, and Yahi Philas, yash. Good demanding any jama. Say that we body, say to Bada Kandaza, good la dama, agu the la dama, Jagada dama, he don't go, shimpiada, lopeshi. Dukaya virana damyuda dhamma, dukaya viranaya damyuda dhamma. Adukaya madukaya, adukha madukaya viranaya damyuda dhamma. Sare. Virana deitego, tedomiro, shimpya me solution. Tamadigni janjiha, alongu chidware janji shatam. Tika nasa nakurega, takurere me. Saita vibhati, rupa vibhati, nao nekhipa achu. Now, Atodara Kudala de Guru, Pivi Sodo, Sedo Bara Gandale, Sedo Seda Vibadiale, Kudala de Gube, Ruba Vibadiale, Kudala de Gube, Nekebale, Nekebajara, Kudala de Abawen Jare, now Atodara Jarole, Kudala de Bawene. Eri Zayama Pobiatare die. Adas Soda, Janet Date. Eri Janeti Jaro Nikiba Gandane Atodara Atakara Gandama Vipia Seda Vibadi Neruba Vibadi Ma Janeti Jama Pia Eriba Pia Messing Yajim. Now Tuka Tuka Jaro Abitama Tukane Totandika Tuka Sobu Naku. Abirama Duka Garam, Yasavya Kurang, Hora Alu Atada Liniga, Dilasur, Piakurang Sinina, Ahisa Padita, Piakurang, Hore Ha. Totandiga Duka Jaro, Piakurang, Hora Mahopure. Totandigan is Ubido Sendari Bodraga. Compilation loaded in a Tamadanga Nidema Tebe Tara. Mula Rema Mababu, not a tabby or beta. Pisa beer or beta. Era Jamulu Duka Sore, Naku Sujara. Abidama Dugao, Pobjara, Nakeba Gandama Pobjare. Now Atoda Rama Pobjare. Now Thodan Diga Duka Jaro. Nakeba the Kurema da Pobjare, Atoda Rajaro, Mopobjara. Nikiba, my way, Pobjabi, Atoda Rama, Pobja Wulu. Daga compilation format charge like Deka. The Tamadangri Jay,
structure form ပေါ့ဓမ္မသင်္ကေတအကျိုင်းဘယ်လိုတည်ဆောက်ထားတယ်ဆိုတော့ perspective ကိုတွေ့ရဒီပုံစံနဲ့တွေ့ရဒီလိုလေ့လာကြည့်လို့ရတခါအထက်ကထာမှာရှင်းထားတဲ့ခေါင်းစဉ်လေးတစ်ခုနဲ့ပြောမယ်ဆိုလို့ရှင်ဟောအထက်ကထာမှာရှင်းထားတဲ့ textual division ကြတော့ပုံစံတစ်မျိုးတွေ့ရပြန်ဒါပါဠိတော်အခုဒီကနေ့ခေတ်အနေထားကခုနပြောခဲ့တဲ့ the compilation format of dhamma sangani ဟာခုနကအခုပြထားခဲ့တဲ့ဟာအတိုင်းရှိတယ်။သို့တော့အထက်ကထာမှာပြထားတဲ့ပုံစံကဘာလို့ division လုပ်ပြထားပုံကကြည့်ဓမ္မသင်္ကနီဆိုတဲ့ကျမ်းဟာစိတ်တုပါရကန္တရူပကန္တနိခေပကန္တအထက်ကထာကန္တလို့ကန္တကြီး၄ရ section 4ခုနဲ့ဓမ္မနိကျမ်းကိုဖွဲ့စည်းပြီးတော့ထားတယ်။အဲ့ဒီထဲမှာစိတ်တုပါဒကန္တလေးကိုပဲထပ်ပြီးတော့ရှင်းတဲ့အခါမှာမာတိကနဲ့ဗရဘာဇနီဆိုပြီးတော့နှစ်ခုလာတယ်။အဲ့ဒီမာတိကမှာလည်းပဲတိကမာတိကဒုကမာတိကလို့နှစ်ခုထပ်ခွဲတယ်။အဲ့တော့ဒီအထသလိနီထကရမှာရှင်းပြတဲ့ဒီနိစနစ်ကတော့ဒီမာတိကသည်ဓမ္မသင်္ကေတကျမ်းအတွက်မာတိကဆိုတဲ့အဓိပ္ပာယ်ပဲရတယ်။ဓမ္မသင်္ကေတစိတ်တုပါဒကန္တရဲ့မာတိကလို့ပုံစံမျိုးဖြစ်သွားသူကဘာလို့ဆိုစိတ်တုပါဒကန္တတဲ့ကိုတွင်းထည့်လိုက်တွင်းထည့်လိုက်တဲ့အတွက်ကြောင့်စိတ်တုပါဒကန္တရဲ့မာတိကမျိုးဖြစ်သွားတယ်မာတိကဗရဘာဇနီဆိုပြီးတော့နှစ်ခုထားလိုက်တယ်အဲ့လိုမာတိကဆိုတာအောက်လိုက်ဗရဘာဇနီဆိုတာ explanation exposition အဲ့ဒီမှာမာတိကကိုတိကဒုက္ခနှစ်ခုခွဲပြီးတော့တိကကြတော့ကုသလတိကနံပါတ်1နောက်တခြားတိတ်တွေတခြားတိကတွေရှိတယ်နောက်ဒီလိုပုံစံနဲ့ဒါသွားဒါက textual division ဓမ္မသင်္ကေတနဲ့ပတ်သက်လာလို့ရှင် textual division ကဒီပုံစံမျိုးမြင်ရတယ်ပေါ့ဒါကထပ်သလိနေတဲ့ခါမှာရှင်းပြတဲ့နည်းစနစ်ပေါ့နောက်ကျမ်းနေမှာဒီ division တို့ classification တို့ဆိုတာအမြဲတမ်းစနစ်တကျရှင်းပြထားတာဖြစ်တဲ့အတွက်ကြောင့်ဟိုကြည့်တတ်လို့ရှင်အလွန်စနစ်ကြတယ်ဆိုတာသိရထေရဝါဒပိဋကတ်တွေဖွဲ့စည်းထားပုံဟာတမန်အပြင်ကြည့်မယ်ဆိုလို့ရှင်ဟိုအစီအစဉ်မရှိဘဲနဲ့ရေးထားတဲ့ပုံစံမျိုးလို့ထင်ကောင်းထင်မဟုတ်ဘူးအတော်တော်ကိုစနစ်ကြအောင်ရေးထားတာဖြစ်တယ်ဆိုပါစို့ဝီနီးနဲ့ပတ်သက်လာလို့ရှင်ဘလောက်ထီအောင်စနစ်ကြတော့ဆိုရင်ဝိနည်းပိဋကကိုဖတ်ကြည့်မယ်ဆိုလို့ရှိရင်လည်းအလုံးကိုစနစ်ကြစီကံဥပဒေတစ်ခုကဘာကြောင့်ဒီစီကံကိုချမှတ်ရတယ်လဲဆိုတော့ history ကိုသိချအရင်ပေးတယ်ပေးပြီးတဲ့အခါကျတော့စီကံဥပဒေမြတ်စွာဘုရားကဘာကြောင့်စီကံဥပဒေကိုလိုအပ်ချက်တွေကဘာကြောင့်မြတ်စွာဘုရားဒီစီကံဥပဒေထုတ်ရတယ်ဆိုတာကိုဖော်ပြထားဖော်ပြထားပြီးနောက်ထပ်လိုအပ်တဲ့အချက်တွေပေါ်လာပြန်လို့ရှိရင်စီကံဥပဒေဆိုတာပြင်သိရင်ပြင်ရတာမို့ amendment ရှိတာ amendment ရှိတဲ့အတွက်ကြောင့်ဟိုအနုပညာတိတို့ဒါမျိုးတွေပေါ်လာအနုပညာတိတို့ဘာလို့ပေါ်လာနောက်ထပ်ထပ်ပြီးတော့ပြင်ဆင်ချက်တွေဖြစ်စီချက်ဖြစ်စီချက်တွေနဲ့ဒီလိုလာတာအဲ့ဒါပြီးတဲ့အခါကျတော့ဥပဒေတရားရဲ့အသက်ဝင်လှုပ်ရှားမှုဆိုတာဝိနိတဝတ္ထုဆိုတာရှိဝိနိတဝတ္ထုဆိုတာတကယ်ကိုဖြတ်ထုံးကြီးတစ်ခုကိုပေးထားဖြတ်တုံးကြီးတစ်ခုခုရာဇသဥပဒေကြီးတွေလဲဥပဒေတစ်ခုလုတ်ပြီးရင်ဒီဥပဒေရပြမှုကျူးလွန်တဲ့ပုံကိုယ်တွေဘယ်တော့ကဘယ်သူနဲ့ပတ်သက်ပြီးတော့ဒီဖြတ်ထုံးဖြတ်ခဲ့တယ်ဆိုတဲ့မှတ်တမ်းတွေထည့်ရသလိုပဲဟိုလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကရေးထားတဲ့ဝိနည်းကျမ်းကြီးကိုဖွင့်ကြည့်မယ်ဆိုရင်အလုံးကိုစနစ်ကြတယ်အလုံးကိုစနစ်ကြတယ်ပုံစံနဲ့လုတ်တာအဲ့တော့ဝိနည်းတဝတ္ထုဆိုတာဒီဥပဒေအသက်ဝင်ပြီးတော့ဒီဥပဒေကိုကျူးလွန်ဖောက်ပြတဲ့ပုံကိုယ်တွေဒီဝိနည်းစည်းကမ်းကိုဖောက်ပြတဲ့ယဟန်များကိုဘယ်လိုမြတ်စွာဘုရားကဒီဥပဒေရဆုံးဖြတ်ချက်ချတယ်ဆိုတာပါဒီထဲမှာမှတ်တမ်းတင်ပေးထားတာဆိုတော့အလုံးကိုတန်ဖိုးရှိတဲ့မှတ်တမ်းတင်ချက်တွေဒါတွေလည်းတိုက်ရိုက်ဝိနည်းတဝတ္ထုဆိုပြီးတော့ပါနေတာဆိုတော့ဟိုအခုခေတ်ကလူတွေကခင့်မိလာပြီဆိုတဲ့လူတွေတောင်မှပဲလွန်ခဲ့တဲ့နှစ်ပေါင်း2500ကခင့်မိတာအဆင့်ကိုမကျော်နိုင်သေးပါဘူးဒါကြောင့်မလို့ဒီဝိနည်းကျမ်းကြီးကိုတကယ်လေ့လာလိုက်တဲ့အခါကျတော့အလွန်အားအသင့်စရာဖြစ်ပါတယ်
ထို့တူပဲဒီအဘိဓမ္မာကျမ်းတွေကိုလေ့လာလိုက်မယ်ဆိုလို့ရှင်လေဘလုံးကိုစနစ်ချသည့်အတွက်ကြောင့်အာအသင့်စရာကြည်နူးစရာတွေရောက်များစွာတွေ့ပါတယ်နောက်ဓမ္မသင်္ကေတိကျမ်းတွေပတ်သက်ပြီးတော့နောက်ထပ်တစ်ခုဖွဲ့စည်းပုံတစ်ခုတိုက်ဆွဲ division နဲ့ပတ်သက်ပြီးတော့မှတ်သားစရာတစ်ခုကတော့သူကဥဒိတနေဒိတဆိုပြီးတော့ဒီလိုလာအကျဉ်းပြတယ်ထို့အကျဉ်းကိုတစ်ခါအကျေထပ်ပြီးတော့ချဲ့ပြတယ် ဒါကအလွန်စနစ်ကြတဲ့အရာတစ်ခုပဲစကားပြောတဲ့အခါမှာနီးစနစ်ပထမအကျဉ်းချုပ်တစ်ခုစီပြောပြတယ်နောက်ထပ်ပထမအကျဉ်းချုပ်ထုတ်ပြတယ်အကျဉ်းချုပ်ထုတ်ပြပြီးတဲ့အခါကျတော့အကျယ်တစ်ခုထပ်လာတယ်အဲ့ဒီမှာဓမ္မသင်္ကေတိပါဠိတော်ကြီးကိုမာတိကအောက်လိုင်းအတိုင်းဒီစီစစ်တဲ့အခါမှာ နံပါတ်1ကဘာပေးထားတယ်ဆိုတော့ဓမ္မဝဝဋ္ဌာနအဲ့ဓမ္မတွေကိုခွဲခြားစိတ်ဖြာပြီးတော့ပြတယ်ကလာစီဖီကေးရှင်းဆိုဓမ္မဝဝဋ္ဌာနဓမ္မဝဝဋ္ဌာနဆိုတာကိုပထမဆုံးပြတယ်အဲ့ဒီဓမ္မဝဝဋ္ဌာနပြီးတဲ့အခါကျတော့ဆက်ရှင်လေးတွေထပ်ခွဲလိုက်တာပေါ့နောက်ထပ်ကျတော့သင်္ကဟဝါရဆိုပြီးတော့စုစုစီစီတစ်ခုတစ်ခါပေါ်ပြတယ် စုစုစီစီပေါ်ပြပြီးနောက်ထပ်တစ်ခါတုံညတဝါရဆိုပြီးတော့ဒီဘုရားဘာသာတမိုင်းမှာဒီတုံညတဆိုတဲ့စကားလုံးဟာအမတန်မှအရေးပါတဲ့စကားလုံးတစ်ခုဒီစကားကအဓိကဘာဝေကြီးညွှန်တာတော့ဆိုလို့ရှင်အိန္ဒိယနိုင်ငံမှာအရာခတ်သိမ်းမှသူတို့ကအတ္တဆိုတဲ့အယူအဆကြီးသို့မဟုတ်အတ္တရဲ့ အတ္တနိယဆိုတဲ့အယူဆကြီးငါငါဥစ္စာပေါ့အဲ့ဒီငါငါဥစ္စာဆိုတာတင်စားပြီးတော့ပြောရင်အဟံမမအဟံမမအဟံငါလို့ပြောတာအတ္တငါဥစ္စာလို့ပြောတာအတ္တနိယအဲ့ဒီအတ္တအတ္တနိယဆိုတဲ့အယူဆကြီးဟာအိန္ဒိယဗုဒ္ဓရဲ့ခေတ်မှာထွန်းကားတဲ့ဘာသာရေးတွေအားလုံးကလက်ခံထားတာဖြစ်တယ် အဲ့ဒီအတ္တနဲ့အတ္တနိယဟာတုံညပဲလို့ဘာမှမရှိဘူး empty ဆိုတဲ့အဓိပ္ပာယ်ကိုမြတ်စွာဘုရားကဖော်ပြခြင်းတာအလုံးကထင်းနေကြတာရှိနေတယ်လို့ထင်တယ်ရှိတယ်ဆိုတာဘာရှိတာတော့ဆိုရင်ခုနကအဟံမမအိုင်နဲ့မိုင်းတော့မဟုတ်အတ္တနဲ့အတ္တနိယရှိနေတယ်လို့ထင်တယ်အဲ့ဒီရှိနေတယ်ဆိုတဲ့အထင်ကြီးကို ဖြတ်ပြဖို့ခြေဖြတ်ပြဖို့ဟာအမြဲတမ်းအရေးကြီးတယ်အဲ့ဒါရှိနေသေးတာနဲ့တပြိုင်နက်ဘယ်တော့မှ insight knowledge ဆိုတာမရနိုင်ဘူး insight knowledge မရသည်မှာဘယ်တော့မှ mental definition ကိုကိလေသာကိုမခွဲဖဲခွာနိုင်ဘူးကိလေသာကိုမဖဲခွာနိုင်သေးသည်မှာဘယ်တော့မှနိဗ္ဗာန်ကိုမတွေ့နိုင်ဘူးဒါကြောင့်မလို့အဲ့ဒီအမှောင်အခုအခန့်ကြီးကိုရှင်းလင်းဖို့အတွက်ဒီတုံညတဆိုတာ အဲ့တုံညတဆိုတဲ့နေရာမှာခန္ဓာတို့အာယတနတို့ဓာတုတို့ဆိုတဲ့ဒီစကားလုံးတွေကိုသုံးပြီးတော့မြတ်စွာဘုရားရှင်းလင်းပြီးတော့ပြထားတာအခန္ဓာခံအဲ့ဒါဒါမို့ဓမ္မဝဝဋ္ဌာနဓမ္မကို classify လုပ်တယ်သင်္ခဟဓမ္မတွေကိုစုစည်းဖော်ပြတယ်တုံညတခန္ဓာ၅ပါးရဲ့မာယောခန္ဓာ၅ပါးရဲ့အပြင်မာယောအတ္တဆိုတာမရှိဘူးဆိုတာကိုသေချာအောင်ရှင်းလင်းပြီးတော့ပြောတယ် ဒီတုံညနဲ့ပတ်သက်လာလို့ရှင်ဗမာပြည်မှာတော့အဖတ်နည်းသည့်အတွက်ကြောင့်မတ္တယမိကဖီလိုဆိုဖီမှာရေးထားတဲ့တုံညဗုဒ္ဓရဲ့တရားတော်တွေမှာပါတဲ့မူလဒေသနာတွေမှာရှိတဲ့တုံညဒီတုံညနှစ်ခုမြန်မာဗုဒ္ဓဘာသာဝင်တွေမှာတော့တွေးစရာနှစ်ခုမရှိဘူးတစ်ခုပဲရှိတယ်မြတ်စွာဘုရားဟောထားတဲ့တုံညပဲရှင်းရှင်းလင်းလင်းလေးသိရတယ် သို့သောမတ္တယမိကဖီလိုဆိုဖီကိုလက်ခံပြီးတော့ဖီလိုဆိုဖီတစ်ခုအနေနဲ့လက်ခံနေကြတဲ့မဟာယာန tradition လို့ခေါ်တဲ့မဟာယာန gain ကပုဂ္ဂိုလ်တွေကြတော့မတ္တယမိကတုံညကိုသိပြီးတော့ဘုရားဟောတဲ့တုံညကိုမသိဘဲနဲ့ဖြစ်နေကြတယ်။တလုံးကပဲကုရိယနိုင်ငံဘက်ခါဆင်ဆိုတဲ့ဘုန်းကြီးเจ้าမှာ
Eri Mahayana Pono Yidia. The other way, hobby by also. A battle's a lot. Through the Yaho, Tirawara, the Yaho. Hobby there, Kama. Megoni, Mabu, so. Pure eight hega. She handabaga made a Mahayana for Yidba. Don't yan about that beat of me. And I made a drew, Shibya. Buddha, a mula, don't yan. Mari Amiga, Philosopha, be my lad, don't yan. Titonya Nakua, Madubu. But the Amiga philosophy got to what? Sapan, Sonyan, Aura empty, Pama machine would be your to Aloha Tonya of your. Yes, of Yaga, Yakadeng, Tonya Lum Hoba. And a Madi Amiga, Tonya, to a Bahu Biora solution. Dependent origination, look for it, but it's at the Mobago Yin Yomira. So, always I see you think Hara Shida, think Hara machine, always I saw a machine. So, Luraga, a pay net da Ubama bed, Madame Mika Jama. A pay she looked da so that she did, da she looked a pay so that she had Ubama. Da so that a pay would talk call, a pay so that let da would talk call. The coup pair line, Janakua Yadi Lumia, that depend him. A piano she did. Eddie Piana, she needed the cool yoding later, and the Vianet, Janet Kua, Machirora, Dua, do ye? Tonyasa, Adam, you do a genuine. She enjoyed him ago to a taban tonyan, so as a long tone, order in teaser, Pama Machido, too. Pama Machido's a canna lemsu, iron lemsu, no soma. Through Lecantare, enlightenment, so lemsu, neighbors, so lemsido, upshiton, I nepo. Saka, Eddie Lupchito. Edda go. But the Amiga philosophy at Tonya, Alu. Boda at Tonyanem, too. Origin Ali Potazema, Boda got blue horrors, eh? Tonyo loco, Tonyo loco, Tayo Tema, did those shit. I told my Alu. Saku Tonya, at the now, at the knee now. Yes, of your horror. Aloha dinijarem, yes, he said, Yaleha. At the Mahofu. Ada ye property le ma hou neither so no property of so da ja mo I is empty empty I so da I me ai I ha empty empty or ada in the property or ada de lo so lo la I so de di myet si le ko dai ga le ada ma hou phu tu ga ada ye pisi pai sai ne pisi ou sa le ma hou phu lo di lo so lo da lo Buddha ye di taunya ha, ada u nyembe de taunya da pshite. Eri dewe gu shen biyo ro. Duru teya seya pongyi di ba biyo ro so. Duru chongnari ire. Di che gu sema sui ni ra wang. Duru chongnari ten thara ne dem yozi pshite. So wezu wari pshiko maha so lo re. Ayi na de me di me gong yata ne. Toro mia mia eri madhyamika philosophy ya taunya uwe ti mia jare eri baga. Eri jamu lo taunya sura dai adu mahou phu sura maya. Bhura ye taunya sura. Di ma sula taunya da tau maha taunya da tau sura. Mesi ma ni ke ma shi. Uba me khanda kure ma lu ma shi u suin da empty ve tu le. Budi uba ma shi u. Vacant sa. Engle lo vacant lo taunya lu ma shi de. Lumishide can say empty or anybody, but do one machine can. And a little yabe, Sula donyadado, Mahadonyadado. And a donya sore, Devega, Porae di Aroma, and not done it, send me be the chiame. A yaw to the cook today. Dodo, Maria Miga philosophy got dialectic. Nagajunae, wara, dialectic. Dialectic, sir. Dua. Nyembe ra de ji be kong. Hua le nyen lai ta be, da le nyen lai ta be. Alo wa nyen na du le ka nam shiro. Sa twa la gare ga tu jang ga ay negated. Nyen so jay shikhu ne twa la. Pshita le moho, chota le moho, la ra le moho, dwara le moho. Akono moho di ari ji be kong no. Takuma le mkane wa ra miyo pshita.
But my own, John and Patevi do shin like this, Agataku, a barosu. Naswato, Navi Prado, Nadwabian, Navia, he do that, say. Eric Adaline Sabi do yeet at him. Power look for it, Chipolare, a yaw to the Kuhar. Mimi di who do a John Yom Chitale Maho Pure. The cha John Yom Chitale Maho Pure. Mimi John Lepsitale Mo, the cha John Yom Lepsitamo, Naku Long Yom Chitalasa, Naku Long Yom Lemship Pure. Davi, Naku Long Yom of Jay, a John May Lalas, a John May or Mohoba Wood. A Pshe Bailas of Mabeu. Pshe Bailas of Mabeu. Then let it. I bones and Ella. Now the Kuga. Did he look up with a shoulder? She did. Then they are near neighbor, do the bed. Do you what up? Then they are near neighbor and do the bed. Uba ma bali and a bureau solution. Eh, Lamoma, Mounsa, Bure Chima, Joe Wiggly Johnny. Julie is a good goggles of Muigli Lulu Palulu Tianabo, Mounted Cajaro. Eddie Mong Javia, Chain Lima Solution, Joguili, Joe Johnny Johnny Lucian, Hata Muililu Tianade. Though Linda Migo, you be a chill idea, Cajaro, Jude. Tabia Conadonga, Muilu Tianonga, let you babe, a cool let you babe. And I do a babiorosu, a ways are she needed a chain longer, neighbor with none the yellow tended at it. Always a piada, conado, a limousine, and no, Joe, than the hurry, willow tenable. A lenzi lare, cajara, Joe, a jewa, webo, sala, and we mobile windows. Do a eddy table beauty, pure. Edo yet. Put a diaro near the chassis, do a dialectic. Diamondo do a late da potassin. I leave the center, a little social treaty with them all. Daddy Ale. The Chohari Jaro. Show to you, ya, a pa, Pama, Davy, Joe Machine, as you are ready. And Yankum Shetari, Vemiana. Edo Dodo, Donyago, Ali Buddhism, Alade, Donyane, through Donyago, through a two de Lutena, Madu Usuragoro, the Ascension Lily Empire. Edo did everything in my dig, Maleve, Yejidu, Tamawa, Tana Wara, eh, thing Hawara, eh? ตัวเนี่ยดาวอะไรเอลุสบีมหาวาระยี่ตัวกูพอบยัดหาไอ้ที่มหาวาระยี่ตัวกูเลยจะขาดถ้ามาวาวัฒนะถ้ามาเรื่องกูคลาสสิฟายเลวได้ขามาอาจารย์คลาสสิฟายเลวได้ยังอาจารย์คลาสสิฟายเลวได้ยังอุดิตาเนริตาสบีรักนักขุทัลลาร์ไอ้ที่นักขุทัลลาร์เรนเอามาพาลาร้องสิอุดิตาอุดิตาไปมาปูซาร์เรเมกอนลีบาร์เร ตะเมยณีติตาอเชิงคาโกภิยะอคาโกอเชิงกาละโกพอปะเดสกาปาเดธรรมุติตาเตยาริโกตะคุสิทุบปิรปะเดอปายปาเดอัปปนานิคงปาเดโซปิรดากะปาลีโกคลาสสิฟายลุบปิรปะปาลีโกคลาสสิฟายลุบปะเอออะริมาเทวะทะงีนี้ปาลีโตจิเมโซโลชิงนัมเมติกะ Kudala Dhamma Sore Kudala Deku Sabiro Shin Shino Pesakalunga Saro so Katami Dhamma Kudala Sakalunga Saro Katami Dhamma Kudala Eraha Posa Petamari Ha Kudala Re Lelu Telo Melu Eraha Posa Tamaya Nidida, Chain Kao, Yom Yare Surinam. Yadavi, the Mei Kama was an good lansaita, Ubana, Hodi, Tomna da Dagadan, Yana da Buda. Rupa Ramanawa, Dada Ramanawa, Kanda Ramanawa, Rada Ramanawa, Pudaba Ramanawa, Tamaramanawa. Yanyawa Pana Rabba, Dadami, the Mei Subiro. Daga, a chain Kao, Yom Yare, the Maya Nidida, Sakahare. Classifying Lobia, a Bali. Now the Kua Tambodi Dajaro, Pado Hodi, Widena Hodi, and the Kuzi, Tamari, Utoba. Now Sonjaro Yasov Yaga, Tamari, Yeji Radigo, Tunamene, Topia Bido. They beat up Yemeji Radi, Majayale also Bido, Nigon Choka Nijaro,
Yewapana, Tatame in the Maye Sobido, Yewapana, so a Sakalon, don't like Chandari, the others were David, Yewapana, the others were David. Eragobe, Yewapana car, Yewapana, drane, hot hare, Tamari looked to the solo. Ero Yewapana, Tatame in the Maye, in ye be a tip, Resat Wopana, Arubino Dama, Imidama, Kudala, look so be, Digon Cholite. Erago, Apana, look. Daga, to anything any balido, classy vain lo piare, atadalini, takatai, a soap. Caero, say to Banagandama, say wins as they are gone up. Goodala, lo suretema, but my own gama was not goodala, when yes of ya, as in sabi hor. Now Ruba was not goodala, Aruba was not goodala, la lame, but my own gama was not goodala, Diani sabi or TP, gama was not good to say, Shikuga sabi or goodala dama. Send I hot on. Erima Kama was not good to say, Pippi looks so ran at the jack. Do I say when that's a counter? Kama was not good to say her. Eddie say, Glee, Pitta, Kama, Namate, say, Ma, Tomanada, the Hakata. Say, man, Lucian, Kansamu, she, Kansamu, can say a little shoe. That you have a pleasant feeling. Pleasant feeling is Shintwebido Lare, Kama Osra Kudra Seta. Now, Jnana Tambiyota associated knowledge. Knowledge in Shintwe Lare, Kama Osra Kudra Seta. Eri, Wantare, with Wantare, Kansaje, Adinya Bare, Kama Osra Kudu Seha, Pajong, Pitaro Surago, Ayonet Seisura, Magemu Sura, Ayon Shutong and Evido. Ero Dale. တုတ်တန်နေနဲ့ညှိကြည့်မယ်ဆိုရင်အလုံးစိတ်ဝင်စားစရာကောင်းစိတ်ဆိုတာရှိနေတဲ့တရားမဟုတ်ဖြစ်လာတဲ့တရားအတန်နဲ့အလားတရန်တူတယ်ပေါ့အတန်ဆိုတာဟိုနောက်မှာ potential ดีတော့ရှိ condition นี่สุดดีอ่ะไอ้แต่มา condition ตะคู่อ่ะโลนี่ไอ้ condition ตะคู่ถ้าဖြည့်လိုက်တာเนี่ยတပြိုင်เนี่ยဒီအတန်ပေါ်လာ ဘာလို့ဆိုရင်အာယုန်နဲ့ဝတ္ထုနဲ့စုံစည်းမှုဟာဒါဆိတ်ဖြစ်ဖို့အတွက်အာယုန်နဲ့ဝတ္ထုဟာစုံစည်းရအာယုန်မရှိရင်စိတ်မဖြစ်ဘူးအာယုန်ဟာစိတ်ဖြစ်ဖို့ရအကြောင်းတစ်ခုပဲဒါမှမဟုတ်ဝတ္ထုနဲ့အာယုန်စုံစည်းမိခြင်းတည်းခုနကတုန်းကစောင်းကျိုးနဲ့လက်နဲ့တိခတ်လိုက်ခြင်းဟာစောင်းတန်ထွက်ပေါ်ခြင်းရအကြောင်းတစ်ခုဖြစ်တယ်နောက်မိခြင်းဖူးဥပမာနဲ့ကြည့်ပါလား ကက်စ်မီဂျီဖူးနေကက်စ်မီဂျီအနေနဲ့ကြည့်ပဲဆိုရင်အထဲထဲမှာကက်စ်ရှိတယ်ဘိန်းလုံးရှိတယ်မာမာတန်ရှိတယ်အဲ့ဒီလို มีสระลาวเนี่ยอโคถั่วดามีเยตะบาวะเอ้อแต่ไม่ရှိတော့အဖြစ်မီးမရှိလို့မှလူတွေကကက်စ်မီဂျီဖူးကိုအိတ်ထောင်နဲ့ထည့်ပြီးယူသွားကြတာအဲ့တော့မီးမရှိဘူးအဲ့တော့နောက်ထပ် รูปารมณวาตัตตารมณวากันธารมณวารัตตารมณวาพุทธารมณวาธัมมารมณวายัญญวาปนารัพพะလို့ဆိုပြီးတော့ဒီကမ္မောစရကုသိုလ်စိတ်ဖြစ်လာတာဟာသူ့ဟာသူဖြစ်လာတာမဟုတ်ဘူးတဲ့အာယုံကိုအကြောင်းပြုပြီးတော့ဖြစ်လာတာရူပါယုံနဲ့စက္ခုပဒါရတိုက်ဆိုင်လို့ဖြစ်စေဒါတုတ်တံပါဠိတော်တွေရှင်းတာလဲတူတူပါပဲစက္ခုံစပတိစ္စ Obisa, Sekonsa,
Padesa, obesity, Sakonsa, Padesa, Rubesa, obesity, Saku, Wenyan, and so that Palironeta, to Rubeb Rubayonet, Taisan beat of Chelare, Tadayonet, Toda Badara, Taisan of Chelare, sir. Edelu Chelare, say Chelare, a chema. Pari Chelai knows, or Saku, me beat of Chelare, the Bawa diari, whom Yasopia. Say when Zazia gone at all. Maha Kudala say, look, or the Kama was not Kudala say. The Kama was not Kudala say. And a Bali or Imaro, Kama was not Kudala say, look at Done. Maha Kudala sore at Donga, Pianisa, Yala, the Lelo, then on Zau, Lysha, Messway. Maha Wipa Gasore at Dongo, Bidamata, then Hajama Shid. Mahakudala lo tong hara madu, todo myamalu yere saudi de ma mahakudala mahavibhaga mahakriya lo tong ne. Telon sa ko lai sha lai de kha. Pali do ri thagara ri de ma do mahakudala lo tong ge de kamavasara kudala rupavasara kudala arupavasara kudala di tong me tong. Da le ho tadi tha sia le de khu bo. Eh mahavibhaga so de tong ga do abhidhamatha thing ga cha ma chan sia ko dai tong ge da shi. ပကိမ့်ပိုင်းမှာအတူတယ်ပကိမ့်ပိုင်းမှာတုံးထားတာရှိတယ်အထမဟာဝိပါကာနိတန္တိရေနတ္တယံစေတိဒရာရမဏကိစ္စာနိဆိုရနေရမှာအဲ့ဒီနေရာမှာအထမဟာဝိပါကာလို့တုံးထားတာရှိမဟာဝိပါကာလို့တုံးထားရောမဟာကုသလလို့တုံးထားတာတော့သိမ့်မတွေ့ရအမဟာဝိပါကာတုံးတာကိုကြည့်ပြီးမဟာကရိယာမဟာကုသလဆိုတာတုံးဖြစ်ပေါ်လာပုံရတယ်အဲ့တော့အဘိဓမ္မထသင်္ဃာဟာကျမ်းမှာ အနှစ်ချုပ်ပြီးတော့ပြောလိုက်တဲ့အခါကျတော့မဟာကုသိုလ်စိတ်ရှစ်ခုမှာအာလုံးပေါင်းထားတယ်မဟာကုသိုလ်စိတ်ရှစ်ခုမှာဒီစေတသိက်36ရှစ်ပါးရှင်တယ်လို့ဒီမှာပြတယ်အခုဓမ္မသင်္ကေတိသင်ကျမ်းကြတော့သူကအဲ့ဒါလို့တရုပ်မထုတ်ဖဲနဲ့ပုံစံတစ်မျိုးနဲ့တရုပ်ထုတ်ပေးထားတာ 98 ထုတ်ပြထားတဲ့တရားပေါင်း96ပါးရှိတယ်အဲ့ဒီ96ချက်ပါဒါဓမ္မုဒိတာပါဒီလိုရှင်းထားတဲ့ထဲပါဖတ်သောဟောတိဝေဒနာဟောတိတင်ညာဟောတိစေဒနာဟောတိစိတ်တံဟောတိလို့ဆိုပြီးတော့ဒီဖတ်တာဝေဒနာတင်ညာစေဒနာလို့ဆိုပြီးဗိဓမ္မထသင်္ကာကျမ်းမှာသဝစိတ္တသာဒါရဏစေတသိက်ခုနှစ်ခုလို့ပြောတာ သမစိတ္တသာနာစေတသိက်ခုနှစ်ခုလို့ပြောတဲ့အထဲမှာဒီမှာဖတ်တာဝေဒနာတင်ညာစေဒနာဒီမှာ၄ခုတည်းကိုပြထားစိတ်တအထည့်လိုက်တဲ့အခါကျတော့စိတ်တကတော့ဒါစိတ်နဲ့စေတသိက်ဒီပေါင်းဆက်ပြီးတော့ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြလို့ပြီအဲဒီတခြားစိတ်ဖြစ်တာတော့မဟုတ်ဘူးဒီကာမဝဆရာကုသိုလ်စိတ်ကိုပဲရည်ညွှန်းတာအဲ့တော့အဲ့ဒီပထမပြလိုက်တာစိတ်တထည့်လိုက်မယ်ဆိုရင်ဖတ်တာဝေ
Pata Pinsamagalo, the Lutode. The Gayaro, Padaha, Pinsamama Hofu, Patama. Dodo, Padao, two Georgian the Dreja, Pinsamagalo. Domo, Mao, Masore, Deveha, Pinsayo, Pinsamolo, Lome Solution, the Gata, the Rejan Lucian, Pata Pare, Sung Agulu, Dilu Biolu, Leya, Pata Pare, Sung Agu. Two Abian or Panda was the specialized lochin loop, Panda Pinsamagalo, Donan, a pianet, Pyongyan Pian Yi Vido, Panda Gau Biao Shi, Pyongyan Pian Yi, a Tamagaso de Ham Yolo, Dota Badi Mego, a Tamagalo, Dona, Dota Dota Badi Medi, Namadipe, Namadigo, Tamagashi Kumyalo, Pyongyan Pian Yida. Every bones I knew where the Male Pyongyan Pian Yi like me saying, Panda Pinsamaga. အဲ့တော့ကာမဝဆရာကုသိုလ်စိတ်ဖြစ်တဲ့အခါမှာဖတ်တာရဲ့ဝေဒနာရဲ့တင်ညာရဲ့စေတနာရဲ့စိတ်ဓာတ်ရဲ့လို့ဟောဒီတရား၅ခုဖြစ်တယ်ဆိုတာပထမတစ်ခုပြတယ်ဒါကအုပ်စုတစ်ခုနောက်တစ်ခုကျတော့ဇာနင်ကဇန်တရားကိုအားထုတ်တဲ့အခါမှာလည်းပဲအရေးပါတဲ့အချက်လက်တွေဖြစ်လို့ဝိတက်ကောဝိစာရောပီတိဒုက္ခစိတ်တတ်တဲ့ကေစိတ်တတ်တဲ့ကကတာဟောတိလို့ဆိုဇာနင်ကနဲ့ပတ်သက်ပြီးဆိုင်အင
Vidya, Visara, Piti, Dukkha, Ekagata.
အဲ့တော့ပါဠိတော်မှာစိတ်တ္တသေကက္ခတာလို့အပြည့်စုံဆိုလို့ရှိတယ်စိတ္တသဣကက္ခတာနောက်တစ်ခုကဣန္ဒြေနဲ့ပတ်သက်ပြီးတော့လည်းပဲရနိုင်တဲ့ဣန္ဒြေတွေကိုဒီမှာပြတတ်ဣန္ဒြေယံဝီရိယဣန္ဒြေယံတတ်ဣန္ဒြေယံသမာဓိဣန္ဒြေယံပညာဣန္ဒြေယံတတ္တဝီရိယတတိသမာဓိပညာမနိန္ဒြေယသောမနတ္တဣန္ဒြေယစီဝိတ္တဣန္ဒြေယလို့ဆိုပြီးတော့ဒီမှာဣန္ဒြေ 6 ခု သက်ဆိုင်တဲ့ဣန္ဒြေရှိခုဒီမှာစေတသိက်တွေအနေနဲ့စိတ်တစ်ခုထပ်ပြီးတော့ထည့်ပြီးတော့ပြပြန်တယ်ဒီမှာဒီထဲမှာသင်ညွှန်ကြတဲ့အခါကျဇီဝိတ္တဣန္ဒြေကခေါဏကသဘာစိတ်တာတွေပါသွားတယ်ဧကက္ခတာနဲ့သဘာစိတ်တာတွေပါသွားတယ်ပေါ့ဒီကနေပြန်ထုတ်ယူတာဒါကနံပါတ်3နံပါတ်1ကဖတ်တာပိစမကနံပါတ်2ကဇာနေကဇာအင်္ဂါတွေနဲ့ပြနံပါတ်3ကဣန္ဒြေရနဲ့ပြ နောက်နံပါတ်4ကြတော့မက္ခင်ကအုပ်စုနဲ့တစ်ခါပြောတယ်မက္ခင်ရှင်းပါးနဲ့ပြောမယ်ဆိုတော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယာမတမ္မာတတိတမ္မာသမာဓိဆိုပြီးတော့မက္ခင် 5 ပါးပဲပြတယ်ဒီနေရာတမ္မာဝါစာတမ္မာကမ္မနာတမ္မာအာစီဝကိုမပြဘူးဒီမှာဒါလည်းထူးခြားချက်ကလေးတစ်ခုပေါ့ဘာဖြစ်လို့တော့ဆိုတော့သင်္ညုံမှာပါတယ်ဟုတ်လားကာမဝဆရာဝိတုံဝိတုံရေဝကရာစီဆို ကာမဝဆရာကုသိုလ်စိတ်မှာရှင်ဝိရတိ၃ခုဟာတခါတရံပဲသီးသန့်ရှင်နေဆိုတဲ့အဲ့ဒါကြောင့်မို့ဒီမှာအဲ့တမ္မဝဆသမ္မကမ္မန္တတမ္မအာစီဝဟိုဒီမှာတိုက်ရင်မပြဘူးသူကဝိရမိတ္တပဝတ္ထုဝိတိတ်ကမိတ္တပဝတ္ထုကိုငဲ့ပြီးတော့မှအဲ့ဒီဝတ္ထုနဲ့စုံတဲ့အခါမှာအာယုံရတဲ့အခါမှာဖြစ်တာဖြစ်လို့ဒီမှာမက္ကင်၄၅ပါးပဲပြတယ် နောက်မဲ့ခင်ပြီးတဲ့ခါကျတော့ဘာပြတော့ဆိုဗလအုပ်စုနဲ့တခါပြတတ္ထဗလဝီရိယဗလတတိဗလသမာဓိဗလပညာဗလဟိရိဗလဥဒ္ဒဗဗလဆိုပြီးဗလခုနှစ်ခုနဲ့တခါပြတချို့ဟာတွေတော့ထပ်သွားပြီပေါ့သူကဒါသူ့အုပ်စုလိုက်လေသူပြချင်နောက်တစ်ခုကျတော့မူလအုပ်စုနဲ့ပြအာလောဘောအာဒောသောအာမောဟောဒါမူလအုပ်စုနဲ့ပြနောက်တစ်ခါကမ္မပဋ္ဌ ကမ္မပဋ္ဌာဆိုတဲ့မှာမနောကံနဲ့ပတ်သက်ပြီးတော့အနာဘိဇာအပြပါဒသမာဓိဋ္ဌိဆိုပြီးတော့ကမ္မပဋ္ဌာနဲ့တခါပြခုနှစ်ခုမြောက်နောက်တစ်ခုဟိရိဥဒ္ဒပံဟိရိဟောတိဥဒ္ဒပံဟောတိလို့လာပြန်တယ်ဒါကြတော့ဘာလို့လာတာတုံးဆိုလောကပါလအနေနဲ့လာလောကပါလဟိရိဥဒ္ဒပဟာအရေးပါတဲ့တရားဖြစ်လို့ခုနကဗလာထဲမှာပါပြီးဖြစ်ပေမဲ့လို့သူတို့သီးသန့်ထုတ်ပြီးတခါပြပြန်တယ် ဒီကုသိုလ်စိတ်ဖြစ်ဖို့ရအတွက်အရေးပါတဲ့ဟာတွေဖြစ်တယ်ကုသိုလ်စိတ်ဖြစ်တဲ့အခါမှာအရေးပါတဲ့တရားတွေကိုဟိရိဥဒ္ဒပံလောကပါလတရားနှစ်ခုအနေနဲ့ပြနောက်တစ်ခုကျတော့ယုကလအစုံအစုံလာတဲ့စေတသိက်တွေကာယပတ္တိစိတ္တပတ္တိကာယလဟုတာစိတ္တလဟုတာကာယပုရုတာစိတ္တမုရုတာကာယကမ္မညတာစိတ္တကမ္မညတာကာယပါကုညတာစိတ္တပါကုညတာကာယုဇုကတာစိတ္တုဇုကတာဟောယုကလအစုံအစုံ ပေးရအောင်မင်တယ်ပရိုမင်တယ်စတိတ်ဖေးရတယ်သူတို့ကနှစ်ခုနှစ်ခုစုပေါင်းပြီးတော့အလုပ်လုပ်သွားတာအတွဲလိုက်အတွဲလိုက်အလုပ်လုပ်တာဖြစ်လို့ဒီဟာတွေကိုစုံနဲ့ပြတယ်အဲ့ဒီနေရာမှာလည်းပဲနောက်ရှင်းလင်းချက်တွေသူလာလိမ့်မယ်ကာယဆိုတဲ့နေရာမှာဒီနေရာမှာဘောဒီဆိုတာဘာဘောဒီတုံးဆိုတာမင်တယ်စတိတ်ဘောဒီအော့မင်တယ်စတိတ်ကာယဆိုတာဒီနေရာမှာ ယုတ်ခန္ဓာကိုယ်ကြီးကိုမဟောပဲနဲ့ယုတ်ခန္ဓာကိုယ်ကြီးကိုယဉ်ညွှန်းတာမဟုတ်ပဲနဲ့စေတသိက်အစုကိုယဉ်ညွှန်းတာဖြစ်လို့ဒီနေရာမှာကာယအရာစေတသိက်ဒီလိုကောက်နောက်ဒီကာကျော်ကြမ်းလို့ဆိုလို့ရှိရင်တော့သူကရူပကာယတ္တပိဆိုတဲ့စကားလေးနဲ့ကာယကိုရူပကာယယုတ်ခန္ဓာကိုယ်ကြီးကိုကောက်ပြီးတော့ကာယပတ္တရိယယုတ်ခန္ဓာရဲ့ငြိမ်းချမ်းမှုဆိုပြီးတော့ဒီလိုအဓိပ္ပာယ်လည်းယူတာရ
ဆိတ်ကစလာတာရှိတယ်ကိုကစလာရှိတယ်ပေါ့ဆိုပါစို့ပူအိုက်တဲ့ရာသီမှာပင်လယ်ကမ်းခြေတို့သစ်ပင်ရိပ်အောက်တို့တာယာတဲ့နေရာလေးတို့လေတာတဲ့နေရာလေးမှာသွားလိုက်လို့ရှင်ခန္ဓာကိုယ်ဟာကွန်ဖော်တေဘယ်ဖြစ်လာအဲ့ဒါဖြစ်လာရင်စိတ်ကလည်းပဲငြိမ်းချမ်းသွားခန္ဓာကိုယ်ငြိမ်းချမ်းသွားလို့စိတ်ငြိမ်းချမ်းသွားတာမျိုးဒါမျိုးကိုပြောမယ်ဆိုရင်ဒါ body origin my effect ပေါ့ခန္ဓာကိုယ်ကငြိမ်းချမ်းလာသည့်အတွက်ကြောင့်စိတ်ပိုင်းငြိမ်းချမ်းသွားတယ်
The Bosin Conabajaro, Padati, the Bosin Olu, the Kude Hora Chapa Lirori de Malebe, Ga Badri, Seda Badrilu, Nakumaho, Badaribe, Erelube, PD Badadi, Duca, the Marine, Diluhoda, Badadi, the Kube Hora. Ero, the Chu, Badadi, Nyanjan Hudi, Yoka Kanagoa Sara, she did, Yokanaga Sara, she did. Seda Badari Jaro, Seka Nyanjan, Say Nyanjan Lucy, Hola. Good thing, Green Shrine, another, Bellu, Chini, so, say Nyanyani, Benya Webshi, Piozi, absent. The Mabra de Pandu Webo. Oh, Yana Boguria, Penya Wendini, Bo. Chaiwan Emma Nini, Dodon Emma Nini, Diarenia, Mabendini, Madarenia, Yana Nirenia, Piozi, Ajivello, to the Sura, you. Edo, sit up at the tea, say Nyanyan Edition, Kunyanya Muyara, or teacher. That practically. Tinakua or Sasan leaders or Tinshara, Kaabadari, Saitabadari, told to where Kayala Huda, Saitan Lahuda, the Kuna the Kusatu and Ede Daga, Yugalane Badetta. Now the Ku, Yugalane Badetta, a dwelling she did it. Pamazagama le bound only, the Dine Tambazenya. The D Sura, mindfulness, Tambazenyasa, comprehension. I own the Kuna Badella Lucian, mindfulness, she will elude. Mindfulness is she on it in my view. Sinjin don't that movie at Baya de Noga. Tajan with the Ditams in ya, Joshi the Lama Shibula, Tinto the Lama Tinto, Ulasa, Adinyanga, mindfulness here and Noma, follow Loa. Tajan with the Dibrandia, Atodekama, the Dita Kudem, Hofu. Mahadibrandom was a Shinshin may hot her away. Adabi, Tamazano, the Dimas. Rola Viria, ye. Tambazana, so that Pienya, Sengen, eh? That doi, Matoi, say Chinu, Sengen, don't that be that Tambazena. The D Suraga, Madonna, name, the D and mindful loyal, me. The D Sura, Song Gio, and Chida, a gonsu, Sophia, Mahopu. The Bawa di Aria, do an edu, that drape, Lolo da. Erajao, the D net Tambazena, Dinakua, drape tare, Yataku. The D tare, then Sengen, don't that that day. Senyene, Tinaku, Dwema, Lochete, Tilo Solore, the Didakure, Lom Chibu, the Didakure, Lom Chibu, the Dina Tamzinya, Dwepe, Bidon Niame, the Dima Bayle, Tamzinyam of Chibu, Tamzinyam of Bayle, Lom Chibu, or Tinakua, Dwepe, Bidon Nide, Tilo Solore. Now the Kua, Tamato Hordi, we Badana Hordi, Tamadine Pienya, Dale Dwepe, Bidara, Tamato Hordi, we Badana. Now the Kua, Pekka ho ho di, Awake bo ho di, so you, Pekka ha, Viriane, Awake ba, Tiji mu the Mardi, Tina Kule, Drepe Bido, Betanaji. And a bound like that, Nasan e chow mu, the young Nasan e chow mu, Kudu say, Shene kama, Shene lu, that's what Yaga, Deo to Bido, Dima, Piatara shit. Eteme, Bonsa Bido, Chile Mesolution, no. A Nicho to Bido, Chimesin, Tandi Daddy, and Yai Badi, Dreja. Then you remember Lare Dibetua. Those are Nesim Yure Abe. Pit, I don't bound like that, Kaja, the Yoto. Dodo, Babsilu, Tipons and Hora Le Surago. Libido Chibes, Longinacia, Gonaria, Parose. Mahagudo say, Kanganda, Love Chiche, Sura, Senzala. Mahagudo say. Babilu Ronzo, the Pata Pinsamagabia, the Pawa, that's so natural. Akudo safety in Dari Pshime. Take nothing a deep pathos or a dying to up Pshime. We don't have Pshime, then you have Pshime, see an Pshime. Daria, the night travel, come on to Ove. Anyma, Sandingalu, don't like her. Oh, Sandiao, Atome solution. Susu, Sisi, the Swan Ari, Della on Lobo, Vita Visa, Rapidituka, Egregata, Swan Ari, Della on Lobeda, the safe hair sort of that in Shazi. Sunday, ya on Chimu and Mahagudo say in the Chiam, Sura, ya. Now the Kuga Eneria Daleta Daru, Viria, the Dido, the Marido, Pinyaro, Sura, along Yibare, Eneria. Eddie Eneria, Tetan Lare, Kama, Adinya, Yinjeta, the Eneria, Nimia, Bido Niam. Tada Nebjinya, Jimia, met the Marine, Viria, Nimiame. Edelu Nimiani on the Dia Tinka Biame Saya Saya Gaisarima, do so mood hardy dredger in the Riazo.
ဟောဒါလည်းမဟာကုသိုလ်စိတ်မှာဒီတရားတွေကရင့်ကျက်အောင်လုပ်ရမယ်ဆိုတာကိုထင်ရှားစေတယ်အဲ့လိုမဟုတ်ဝိပဿနာတရားအားထုတ်မယ်ဆိုလို့ရှင်လဲသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာသတိသမာသမာဓိဆိုတဲ့ဟောဒီမဂ္ဂင်၅ပါးဟာကာရပကမဂ္ဂင်အလုံးလုံးနေတာတရားထုတ်ပြီဆိုရင်အလုံးလုံးနေတာသူတို့နဲ့လုံပါဝိပဿနာဉာဏ်ဖြစ်တယ်ဆိုတာလဲဟောဒီမဂ္ဂင်၅ပါးနေညီတူညီမြဟာမနီဖ
ဒီမှာဘာကုသိုလ်စိတ်ရယ်စိတ်ဆွမ်းအားတွေထဲမှာအရေးပါတာတွေကတတ္တာတို့ဝီရိယတို့တတိတို့တမာတိတို့ပညာတို့ဟိရီတို့ဥဒ္ဒပါဟောခွန်အားတွေကဒီထဲမှာရှိတယ်ဆိုတာကိုလည်းမြတ်စွာဘုရားကရှင်းပြထားတယ်ဒါတမန်ကာရင်ပြောတာမဟုတ်ဒီဟာတွေကဆိုင်ရဆိုင်ရတွန်းမြင့်ပေးရမယ်အင်အားတွေပဲတလို့ဆိုလို့ရဟောမဟာကုသိုလ်စိတ်ကြီးဒီမြဲဖို့အတွက်အခြေခံ ကြရတဲ့အမြင့်တဲ့ဖွယ်ဖြစ်တဲ့ဟေတုတ္တတိနဲ့ခြေစွပြုတဲ့အာလောဘအာရောဒအာမောဟဒါဘူလဟေတုတ္တတိနဲ့ခြေစွပြုနိုင်တယ်အာလောဘရှိနေသမျှဉာဏ်ထဲဟာတွေရီမိန်းဖြစ်နေမယ်အာရောဒရှိနေသမျှဉာဏ်ထဲတွေရီမိန်းဖြစ်နေမယ်အသစ်ပင်များဟာအမြင့်တန်းနေတဲ့အပင်ဟာရှင်သန်ပြီးတော့ကြီးထွားပြီးအပွင့်အသီးတွေကြီးထွားနေတယ်လို့ပဲဒီပုံစံမျိုးကိုရှင်းပြတာနောက်ဟိရိဥဒ္ဒပါလောကပါလအေးလူလ
တယ်ဟောဒီဟိရိနဲ့ဩတပ္ပမြတ်စွာဘုရားကလောကပါလာတရားလို့ခေါ်တယ်950မှာဒေဝဓမ္မလို့ခေါ်တယ်တုတ်ကဓမ္မလို့ခေါ်တယ်နော်အဲ့ဒီဟိရိနဲ့ဩတပ္ပဟာအမြတမ်းမအရေးပါတယ်လူလောကဟာဟိရိဩတပ္ပပျောက်ကွယ်သွားလို့ရှင်လူလောကကြီးတိရစ္ဆာန်လောကကဲ့သို့အဆင့်တန်းနှိမ့်ကျသွားမယ်ဆိုတာကိုမြတ်စွာဘုရားဟောထားတာရှိတယ်ဒါကြောင့်ဒီတရားနှစ်ပါးကလည်းအရေးပါတဲ့တရားနှစ်ခုဖြစ်လို့တည်ထောင်ထုတ်ဖော်ပြီးတော့ဟောတယ်။အေးမဟာကုသိုလ်စိတ်ဖြစ်နေပြီဆိုလို့ရှင်စိတ်ငြိမ်းချမ်းမှုတွေစိတ်ပေါ်ပါမှုတွေစိတ်နှူးညံ့ပျော်ပေါင်းမှုတွေစိတ်ရဲ့လှုပ်ဆောင်နိုင်စွမ်းအားတွေစိတ်ရဲ့ကျန်းမာတာ healthy mental healthy တွေကာယပါကုံညတာစိတ်ဓာတ်ပါကုံညတာစိတ်ရဲ့ဖြောင့်မတ်မှုတွေရိုးသားမှုတွေဟာဒီမဟာကုသိုလ်စိတ်ဖြစ်လာရင်ဖြစ်လာနိုင်တယ်ဆိုတာကိုကြည့်ဒါတွေကလည်းရှင်းပြထားတာဆိုအလုံးကိုဒီမဟာကုသိုလ်စိတ်ရဲ့စွမ်းအားတွေပေါ်အောင်လို့ဖော်ပြထားတယ်။တမန်မဲမဟာကုသိုလ်စိတ်ရဲ့စိတ်38ရှင်တယ်ဆိုတော့ဘာလို့ရှင်တာတော့ဘာတွေဆောင်ရွက်မှုရှိတာတော့ဆိုတာအိဗယ်မပေါ်ဘူး။ခုမြတ်စွာဘုရားဒီဓမ္မသင်္ကေတပါဠိတော်ကိုဖတ်ကြည့်လိုက်လို့ရှင်အေးဒီကုသိုလ်စိတ်ထဲမှာဒီလိုစွမ်းအားတွေအမတန်အရေးပါတဲ့အချက်လက်တွေစုထားတာပါလားဆိုတာကိုသဘောပေါက်လာ။အဲ့ဒီစွမ်းအားတွေကြောင့်မို့လို့သူကစမ်းဆောင်နိုင်မှုတွေအများကြီးဖြစ်လာတာ။ဒီထဲမှာနောက်တတိတဲ့သံပစင်ညရတဲ့သမထရတဲ့ဝိပဿနာရတဲ့ပက္ခဟရတဲ့အဝိခေပရတဲ့ဟောဒါတွေဖြစ်တာဟောမဟာကုသိုလ်စိတ်ရဲ့စွမ်းဆောင်မှုတွေကအလွန်လဲကြီးမားတယ်ဇံရဖို့လဲမဟာကုသိုလ်စိတ်နဲ့တွားရမှာပဲဝိပဿနာကျင့်စဉ်ကိုကျင့်တော့လဲမဟာကုသိုလ်စိတ်နဲ့တွားရမှာဒါကြောင့်မို့လို့အမတန်မှအရေးပါတယ်ဆိုတာဓမ္မသင်္ကေတပါဠိတော်ကိုဖတ်ကြည့်တာနဲ့ပဲဒီအချက်လက်တွေဟာအမတန်မှထင်ရှားတယ်တမန်မဟာကုသိုလ်စိတ်ရှစ်ခုစရတိတ်38ပါးလို့ဒီလောက်လေးတွင်မှတ်လို့ရှင်တော့စွမ်းအားတွေမပေါ်လာဘူးပေါ့မပေါ်လာဘူးပေါ့အရေးပါမှုတွေမသိဘူးပေါ့ဒါတွေကိုသိလာပြီဆိုလို့ရှင်တော့ဟာဒီဟာတွေကအမတန်မှတန်ဖိုးရှိတာပါလားဆိုတာကိုဒီစွမ်းအားတွေကဘယ်မှာရှိတာတော့ဆိုဒီအင်တာနက်ပါဝါတွေကကိုယ်တန်တာမှာရှိအပြင်မှာမရှိဘူးများသောအားဖြင့်လူတွေကအစ္စတာနက်ပါဝါကိုအားကိုးကြကြည့်လေဂေါ့ကိုအားကိုးတယ်ဆိုအစ္စတာနက်ပါဝါကိုသူကအားကိုးတယ်ရသော်ဘုရားကိုယ်တိုင်ကအတ္တဟိအတ္တနောနာထောလို့ဟောထားတာအင်တာနက်ပါဝါရှိဘုရားဖြစ်အောင်လှုပ်တာလဲကိုလှုပ်ရမှာပဲเนาะယန္တာဖြစ်အောင်လှုပ်တာလဲကိုလှုပ်ရမှာပိစိကဗုဒ္ဓဖြစ်တာလဲကိုဒီစွမ်းအားတွေအားလုံးဟာအင်တာနက်ပါဝါတွေကအများကြီးရှိတယ်အစ္စတာနက်ပါဝါဆိုတာအထောက်ကူဖြစ်ရုံပဲသို့တော့အင်တာနက်နဲ့အစ္စတာနက်ဟာနှစ်ခုပေါင်းစပ်ပြီးတော့အကျိုးပြုတယ်ဆိုတာထင်ရှားတဲ့ဒါအင်တာနက်နဲ့မြတ်စွာဘုရားက condition ပေးရင် external condition internal condition နှစ်ခုအမြဲတမ်းပေးလို့ရှိတယ်။ကြည့်လေသောတာပန်ဖြစ်ခြင်းအကြောင်း၄မျိုးဟောတဲ့ထဲမှာသပ္ပုရိသတန်တေဝသတ္တမတဝနဒါ external condition ပဲအပြင်ဘက်ကအကြောင်းနှစ်ခု။ဟောအတွင်းအကြောင်းကြတော့ဘာလို့ဆိုရင်ယောနိသောမနတိကာရဓမ္မနုဓမ္မပฏิပတ္တိဒါအတွင်းကိုလိုရမယ်။တမ္မဒိဋ္ဌိဖြစ်ဖို့ရအတွက်ပရဒေါခောတာတဲ့အယောနိသောမနတိကာရတဲ့ဒီလိုပေးတယ်ပရဒေါကောသဆိုတာ external condition ယောနိသောမနတိကာရဆိုတာ internal internal ကအမတန်မှအရေးကြီးတယ် external နဲ့ internal ပေါင်းလိုက်တဲ့က
internet swan are tenable lure, look to Lusolora. Tajamo, internet swan aria, kuma, good to say tema, a bishi. The abishi need aria, the chohaga, develop she on lobia, two down beer, but two down lotion and aria, pure jago, yay, ma, swan are tenny, ma, mo, swan are ten on lower me, so I will not so much, yes, of yaga, becca ha. Don't add a baby, look so that David, becca ha. Awe keba, hoodie di shao bido, say di, li luen mani vene, nye yong tava so ye han da kune, ni gong chok bido, piyo ta la di, maha kudu say shiku. Hello. Now, jiwa bana datami intami ye, inye bi ati, padesa tamo panna, tisaka lewa le, te bido, ye jira. Padesa tamo panna ne, adesa tamo panna so, saka na kushir. Padesa tamo panna so ra, a jong will me beat on my pit, but they sat open. A day sat the mopan as a paja, mum, hope and a pit. A seating devil. Oh, Eddie Zagalon Nakua, but they sat the mopan naga, tama deity. A day sat the mopan naga, mesa deity. Now, they sat the mopan nawara, so I see. Tisagan Nakuya at Doha, a madam of Madasia gone, eh? But they sat the mopan na, a day sat the mopan na, but they sat the mopan aswa. Saya saya ajang gua, mimpi rumah pilu yar. Tapi ya suap ya, korai dia. Tapi saat tu bapa nak suap, bahagia mah ajang mah juga dua tu pilih deh. Aih juga wala. Di negu, eri mah pihaga senyian ni lekan tara. Jadi pada saat tu bapa na, arupino dhamma, phoneless dhamma ni, dari aluha kudalari war, wholesome state solo. Wholesome state ha, aku jaga le kudala dia ha, parang solusi. Kudala anawisa, apa yang kene tu kawi baga, chana do jo Beijing, lekana sile sole. Di engan naya ne biasa ne tu bawa dia le, ya sorja. Dah dah mau di ta ni ne, cianyo topia. Ero, nampakha, leca jalusi, matasya liri do. Amyai jan ni dia ni, tapi dengan ni mana, pun suci keliru, dewa keliru, macam jan dia ni. Aku ada, tama pas fadil ini, di kudala dhamma surali, jenjo simpiar. Kalau lecah tak kulau do, tak cipis si, tak cipis si, tapi dengan ni jan ni pada biro, ini simpiar ura lole umenu. Haja mulu, kerja ni do, di tama dengan ni ye, di compilation format structure form go ne ene shin pya de che le de law ne be ya na ja ba so buddha tadana sira daita du buddha tadana sira daita du buddha tadana sira daita du